အခုတင်မဲ့သင်ခန်းစာကတော့မင်္ဂလာဝတ်ဆောင်လေးတဲ့သင်ခန်းစာဖြစ်ပါတယ်ဒီသင်ခန်းစာမှာတော့အနောက်တိုင်းဝတ်ဆောင်ရဲ့အရှေ့တိုင်းဝတ်ဆောင်ရဲ့ဆိုပြီးတော့နှစ်မျိုးလဲပြမှာဖြစ်ပါတယ်မျက်နှာတွေကိုတော့တစ်ခုတည်းပဲပြင်ထားပြပါမယ်ဒါကြောင့်မလို့အရင်ဦးဆုံးယောက်ျားလေးသူတို့သားကိုအရင်ဦးဆုံးပြင်ပါမယ်ဒီသင်ခန်းစာအတွက်ကိုတော့ lesson 08ထဲမှာပဲပေးထားပါတယ်ကွန်ပျူတာကိုတစ်ချက်နှိပ်ပါ DVD ကိုတစ်ချက်နှိပ်ပြီးတော့ open ကိုနှိပ်ပေးပါ lesson 08 folder လေးကိုဖွင့်ပေးပါမယ်ဒီပုံမှာတော့ဒီပုံလေးကိုသူတို့သားအနေနဲ့ယူပါမယ် open ကိုနှိပ်ပါမယ်အဝတ်စားလဲမယ်ဆိုရင်တော့ခေါင်းနဲ့လည်ပင်းကိုပန်တူးလှီးထားရမှာဖြစ်ပါတယ်ပန်တူးကိုယူပြီးတော့ခေါင်းရဲ့လည်ပင်းရဲ့ကိုလှီးထားပေးပါပန်တူးလှီးတဲ့အခါမှာပုံကိုအကြီးချဲ့ပြီးတော့လှီးထားပေးရမှာဖြစ်ပါတယ်ဒါမှသာအနားသက်တွေကိုတည်သက်မတည်သက်ကိုမြင်ရမှာဖြစ်ပါတယ်ခေါင်းကိုပန်တူးတစ်ပတ်ပြည့်သွားပြီဆိုရင်တော့ selection ပေးပါမယ် mouse ကနေပြီးတော့ right click နှိပ်ပြီးတော့ make selection ကိုနှိပ်ပါ feather မှာ1 pixel ကိုပဲထားပါမယ် OK ကိုနှိပ်ပါမယ် selection ကို layer အသစ်တစ်ခုအနေနဲ့ယူခြင်းနဲ့ဆိုရင်တော့ control နဲ့ G နဲ့ကိုနှိပ်ပေးပါဒါဆိုရင် selection ပေးထားတဲ့ area ကို layer တစ်ခုအနေနဲ့ပွားသွားပါပြီ background layer ကိုမျက်စိဖြောက်ထားပါမယ်ဒီပုံလေးကိုဒီပုံတစ်ပုံတည်းကိုပဲသတို့သားကိုအနောက်တိုင်းရောအရှေ့တိုင်းရောထည့်ပြမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီပုံလေးကိုအရင်ဦးဆုံးပြင်ချောပြီးတော့တန့်ထားပေးပါအလဲမောင်ချိန်မဲ့ဆိုရင် keyboard မှာရှိနေတဲ့ control L လေးနဲ့အလဲမောင်ချိန်ပေးရမှာဖြစ်ပါတယ်အလဲမောင်ကတစ်ခါချိန်ုံနဲ့မပြီးပါဘူးအခုဒီမှာချိန်ထားတဲ့နောက်တစ်ခါအဝတ်စားလဲမယ်ဆိုလို့ရှိရင်အဝတ်စားရဲ့ခန္ဓာကိုယ်ရဲ့အလဲမောင်နဲ့ဒီပုံလေးကိုပြန်ပြီးတော့ချိန်ရမှာဖြစ်ပါတယ်အခုဒီမှာတော့ဒီပုံလေးကိုခေါင်းကြီးပဲလှီးပြီးသွားပါပြီသူတို့သားခေါင်းကိုလှီးပြီးသွားပြီဆိုတော့သူတို့သားခေါင်းကိုအရင်ဦးဆုံးတင်ထားပါမယ်ဖိုင်ထဲမှာရှိနေတဲ့ CF ကိုနှိပ်ပါမယ်ဒီပုံကတော့ပြန်ပြီးသုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ PSD ဖိုင်နဲ့တင်ထားမှာဖြစ်ပါတယ်တင်နေကြနေရမှာပဲ desktop က test ဆိုတဲ့ folder ထဲမှာတင်ထားပါမယ် voice ဆိုတဲ့ file name လေးနဲ့တင်ထားမှာဖြစ်ပါတယ် format မှာတော့ PSD ဖိုင်ကိုရွေးရမှာဖြစ်ပါတယ် save ကိုနှိပ်ပါမယ် OK ကိုနှိပ်ပါမယ်ဒီပုံလေးကိုမျက်စိရှင်းသွားအောင်လို့ပိတ်ထားလိုက်ပါနောက်တစ်ခုသတို့သမီးပုံကိုဖွင့်မယ်ဆိုရင် file ထဲမှာရှိနေတဲ့ open ကိုနှိပ်ပေးပါမယ်ကွန်ပျူတာကိုတစ်ချက်ပြန်သွားပေးပါ DVD ကိုရွေးပါမယ် open ကိုနှိပ်ပါမယ် lesson 08 folder ထဲမှာပဲတစ်ချက်ရွေးပေးပါသတို့သမီးပုံလေးကိုရွေးပါမယ် open ကိုနှိပ်ပါမယ်အခုဒီမှာသတို့သမီးရဲ့ခေါင်းရဲ့လည်ပင်းရဲ့ကိုလှီးထားရမှာဖြစ်ပါတယ်ပုံလေးကို make up လိမ့်တဲ့သင်ခန်းစာအတိုင်းလေးလိမ့်ပေးထားမှာဖြစ်ပါတယ်လိမ့်ပြီးတော့မှ PSD ဖိုင်လေးနဲ့တင်ပေးထားပါအခုကတော့ပန်တူးနဲ့ခေါင်းရဲ့လည်ပင်းရဲ့ကိုပန်တူးလှီးနေတာဖြစ်ပါတယ်နေရာတစ်ပတ်ပြည့်သွားပြီဆိုရင်တော့ keyboard ကနေ control ရဲ့ enter ရဲ့ကိုနှိပ်ပါမယ် select ထဲမှာရှိနေတဲ့ modify ထဲမှာရှိနေတဲ့ feather ကိုနှိပ်ပါမယ် feather မှာ1လောက်ထားပါမယ် OK ကိုနှိပ်ပါ keyboard ကနေ control နဲ့ J နဲ့ကိုနှိပ်ပေးပါ background layer ကိုမျက်စိဖြောက်ထားပေးပါဒီပုံလေးကို make up လိမ့်ထားပေးရမှာဖြစ်ပါတယ် make up လိမ့်တဲ့ lesson အတိုင်းလိမ့်ပေးပါဒီမှာတော့အသေးစိတ်မပြောပြတော့ပါဘူးရောချပါမယ် smart 2နဲ့ချောပါမယ်မိတ်ကပ်လိမ့်တဲ့အခါမှာတော့အဝတ်စားဝတ်တဲ့အရာပေါ်မူတည်ပြီးတော့မိတ်ကပ်ကိုလိမ့်ပေးရမှာဖြစ်ပါတယ်ဒီပုံမှာတော့အဝါလေးကိုသတို့သမီးဝတ်ဆောင်ကအဝါရောင်ဆိုတော့မျက်နှာကိုအဝါရောင်ဘက်တန်းအောင်ပြင်ပေးထားရမှာဖြစ်ပါတယ်အသေးစိတ်ကိုတော့မိတ်ကပ်လိမ့်တဲ့သင်ခန်းစာမှာလေ့လာပေးပါ
control ပြီးနဲ့အယောင်ချိန်ပါမယ်ဒီမှာတော့ရွှေဝရောင်အယောင်လေးကိုသိမ်းမှဖြစ်ပါတယ်မျက်နှာကိုလည်းအဝါရောင်ဘတ်တန်းနဲ့မိတ်ကပ်ကိုလိမ့်ပေးထားမှာဖြစ်ပါတယ်control နဲ့ enter ကိုဖိပါမယ် control နဲ့ enter နဲ့ကိုနှိပ်ပြီးတော့ selection ပေးပါမယ် select menu ထဲမှာရှိနေတဲ့ modify နဲ့က feather ကိုနှိပ်ပြီးတော့ feather မှာ 3 လောက်ပေးပါမယ်မူရင်းနေရာကိုပြန်နှိပ်ပါ keyboard က control J ကိုနှိပ်ပါအယောင်ချိန်မယ်ဆိုရင်တော့ control B ကိုနှိပ်ပါမယ်ပါနီဆိုဖို့အတွက် pub 2ကိုယူပါမယ် selection ပေးပါမယ်8ကိုဖိပြီးတော့နောက်ထပ်တစ်နေရာကို selection ပေးပါတယ်မူရင်းနေရာကိုပြန်သွားပေးပါ feather မှာ10လောက်ထားပါမယ် control J နဲ့ layer ပွားပေးပါ control B နဲ့အယောင်ချိန်ပေးပါဒီမှာတော့အနည်းငယ်ဝါနေတဲ့ပုံလေးကိုသွင်းပေးပါညားသွားတဲ့ထင်တယ်ဆိုရင်တော့ overstream မှာ short ပေးရမှာဖြစ်ပါတယ်အခုမျက်ခုံကိုဆိုပါမယ်မျက်ခုံနေရာလေးကို pub 2နဲ့ဆွဲပေးပါနောက်တစ်နေရာကိုဆွဲဖို့အတွက် keyboard ကနေ8ကိုဖိပြီးတော့ဆွဲပေးပါမူရင်းနေရာကိုပြန်သွားပါ feather ပေးပါမယ် select ထဲက modify နဲ့က feather ကိုနှိပ်ပါဒီမှာတော့ feather ကို8လောက်ထားလိုက်ပါမူရင်းနေရာမှာတစ်ချက်နှိပ်ပြီးတော့ keyboard က control J ကိုနှိပ်ပါ color ချိန်မယ်ဆိုရင်တော့ control B နဲ့ချိန်မှာဖြစ်ပါတယ်အားလုံးပြီးသွားပြီဆိုရင်တော့မျက်တောင်မူတက်မှာဖြစ်ပါတယ်မျက်တောင်မူတက်မယ်ဆိုရင်တော့ layer အသစ်တစ်ခုယူပါမယ် brush 2ကိုယူပါတယ်မျက်တောင် brush ပုံသဏ္ဍာန်လေးကိုရွေးပါမယ်ဒီမှာ foreground မှာအနက်ရောင်ကိုယူထားပါ overstream နဲ့ flow မှာတော့100% စီထားပါနဲ့မျက်လုံးရဲ့ size အတိုင်း mouse နဲ့တစ်ချက်နှိပ်လိုက်ပါဒီ layer လေးကိုအပေါ်ဆုံး layer ကိုရွှေ့ပေးပါမှုတူးလေးကိုယူပြီးတော့နေရာရွှေ့ပေးမယ်ဆိုလည်းရပါတယ် edit မှာရှိနေတဲ့ transform ကိုနှိပ်ပါမယ် free transform ကိုနှိပ်ပါအနည်းငယ်လှည့်ပေးပါမယ်ဒီတစ်ဖက်ကိုရောက်သွားပြီဆိုရင်တော့နောက်တစ်ဖက်ကိုကူးဖို့အတွက် layer 6ကိုတစ်ချက်နှိပ်ပါမယ် control J ကိုတစ်ချက်နှိပ်ပါမယ် edit မှာရှိနေတဲ့ free transform ကိုနှိပ်ပါ right click ကိုနှိပ်ပြီးတော့ flip horizontal ကိုနှိပ်ပါမယ် mouse နဲ့ဖိပြီးတော့ရွှေ့ပေးပါအမှန်ချစ်ပါမယ်ဘန်တူးလေးနဲ့မျက်လုံးကိုနှက်အောင်လုပ်ပေးပါမယ်ဒီသင်ခန်းစာတွေကတော့ make up လိမ့်တဲ့သင်ခန်းစာမှာပြောထားပြီးဖြစ်တဲ့အတွက်ကြောင့်မလို့အသေးစိတ်မပြောတော့ပါဘူးအခုဆိုရင်တော့ဒီမျက်နှာလေးကို make up လိမ့်ပြီးသွားပါပြီဒါကြောင့်မလို့ layer တွေအားလုံးကိုပေါင်းပြီးတော့တင်ထားပါမယ် layer တွေအားလုံးပေါင်းမယ်ဆိုရင်တော့ဒီ background layer ကိုမျက်စိမိတ်ထားပါမယ်နော် layer ထဲမှာရှိနေတဲ့ map visible ကိုနှိပ်ပါဒါဆိုရင်တော့ဒီမှာလူမိန်းကလေးကသူတို့သမီးက layer တစ်ခုတည်းဖြစ်သွားပါပြီဒါဆိုလို့ရှိရင်တော့ PSD file လေးနဲ့တင်ပေးထားပါမယ် file ထဲမှာရှိနေတဲ့ CS ကိုနှိပ်ပါမယ်ပထမတင်ခဲ့တဲ့အတိုင်းပဲ desktop ပေါ်က test ဆိုတဲ့ folder ထဲမှာတင်ပေးထားပါမယ်ဒီမှာတော့သူ့ကို file name ကို ဂဲဆိုပြီးတော့ပေးထားပါမယ်အရေးကြီးတာကတော့ format မှာ PSD file ဖြစ်နေရပါမယ်ပြီးတဲ့အခါမှာ save ကိုနှိပ်ပါမယ်ဒီသင်ခန်းစာကိုတော့နောက်ထပ်ဝေစာဝယ်ရင်သင်ခန်းစာတွေမှာပြန်ပြီးသုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီ file လေးတွေကိုပြန်ဖွင့်ပြီးတော့သုံးမှာဖြစ်ပါတယ်ဒါကြောင့်မလို့သူ့ကိုသူတို့သားကိုတော့ voice ဆိုတဲ့ file name နဲ့တင်ပေးထားပါတယ်သူတို့သမီးကိုတော့ ဂဲဆိုတဲ့ file name နဲ့တင်ပေးထားတာဖြစ်ပါတယ်ဂဲက file name ရှိပြီးသားဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုဒီမှာ replay လုပ်မှလားလို့မေးနေပါတယ်တကယ်လို့ replay မလုပ်ဘူးဆိုရင်တော့ဂဲ1ဆိုပြီးတော့တင်လိုက်ပါမယ်မှတ်ထားပါမယ် file name တွေကို voice ရဲ့ ဂဲ1ရဲ့ဆိုပြီးတော့မှတ်ထားပါမယ် save လုပ်လိုက်ပါမယ် okay နှိပ်လိုက်ပါမယ်အဲ့တော့မင်္ဂလာဝတ်ဆောင်လဲမှာကိုတော့နောက်ထပ်သင်ခန်းစာတစ်ခုမှာထပ်ပြီးတော့လေ့လာပေးပါ